ผมเนี่ยเราไม่มีเอาไปอ่ะเอาล่ะผมเนี่ยเอาไปอ่ะโอ้ยเอาไปเนี่ยซ้ําๆเลยซ้ําๆไม่เอาดิซ้ําๆซ้ําๆเลยอ๋อเดี๋ยวก็ขอก่อนนะพี่น้องมีกูยะถาสะก่อนน่ะยกนี่ล่ะจนเอาไปจนเอาไอ้ไปแล้วไอ้ไอ้แม่งอะไรเนี่ยยะถาสะก่อนน่ะยกนี่ล่ะจนเอาไปจนเอาไอ้ไปแล้วไอ้ไอ้แม่งอะไรเนี่ยยะถาสะก่อนน่ะยกนี่ล่ะจนเอาไปจนเอาไอ้ไปแล้วไอ้ไอ้แม่งอะไรเนี่ยยะถาสะก่อนน่ะยกนี่ล่ะ
တယ်ဒီမှာ300တဲ့300ရောမျက်စိမမြင်တဲ့အမေကိုနဲ့ညီးတွေမဟုတ်ဖို့ပေါ့နော်စေဘူးပဲဖို့တော့ရမှာပေါ့နော်ဒါလေးယူထားပြီနော်မြင်လားဒီမှာဒီမှာကျွန်တော်ပေးနေဒီမှာဒီမှာဒီမှာဘယ်လိုလဲတဲ့ပြပါရအောင်တို့ရအောင်တို့ရအောင်ဆရာကျွန်တော်ဟိုဖို့ကလေးတွေမဟုတ်ကြည့်နော်ကျွန်တော်လည်းဟိုမျက်စိကိုအခုမျက်စိကုသပေးနေလို့ကြားရတယ်အတော်မျက်စိဆိုရင်ခွဲလို့စိတ်လို့လမ်းစိတ်ကိုမရှိသူမသွားလမ်းစိတ်ဘလောက်ကောင်မှလည်းအဲ့ဒီသွားဖို့ဟိုးရွာကိုသွားလိုက်မနေ့ကကျွန်တော်ရတရကုန်းရွာကိုသွားလိုက်ဟုတ်ကဲ့တရကုန်းတော့ဆင်းတရကုန်းရွာကိုသွားရင်လမ်းစိတ်ဘလောက်ကောင်မှာကျန်နေဆိုကျွန်တော်ဝင်နေတော့ပဲကုန်မယ်ဆရာ1500 1500 1500ကုန်လမ်းစိတ်ပေးမယ်သွားကုဖြစ်အောင်သွားကုနော်ဒါဒါလမ်းစိတ်မှာဒီငါကောက်သွားလို့ရတယ်နော်လမ်းစိတ်ပေးမယ်သွားကုဟုတ်လားဆင်းနေရောအားနော်ဖြစ်အောင်မျိုးလုံးသွားကုမယ်နော်ကျွန်တော်ဆရာဒေါက်တာလမ်းမှုကျွန်တော်မေးမှနော်ဒီတန်ငကြီးရောကျွန်တော်အမေကိုလမ်းစိတ်ပေးခဲ့တယ်လားကုတော့ရောက်ခဲ့မျိုးလုံးအကမဲ့မျိုးလုံးခွဲဖို့စိတ်ဖို့ငွေရှိလို့ရဲဆိုလဲပြောကျွန်တော်လမ်းလမ်းလူပေးမယ်နော်မျိုးလုံးပြောင်းတော့ခွဲကြလားနော်မျိုးလုံးမြင်မှညီးတွေဆောက်ချက်ပြီးတော့ဒီမျိုးတွေချိုးသားမယ်နော်ကြလားချိုးသားမယ်ဟုတ်ကဲ့လို့ပြောလိုက်ချိုးသားမယ်နော်အေးအေးတို့ကြည့်ကတ်တုန်းကလေးတွေကဟိုရှင့်ကလေးတွေအတိုက်တွေကနေပြီးတော့ပြင်းနေတယ်လို့ဘိုးကြီးဘိုးအိမ်ကြီးလေဘိုးအိမ်ကြီးကသူသမီးအိမ်အဲခုနကဘိုးကြီးကိုပြောပါလားအဲသူသမီးအိမ်ဟုတ်ပြီဟုတ်ပြီလက်သွားတယ်အဲ